ကျမနေစပြည်တော်သူငင်းချင်းညီလာခံ23ရာစုပင်လို့အစည်းအဝေးကြီးပြီးရင်ဆက်လက်ဆောင်ရွက်သွားမယ်ငင်းချင်းလူငါးစဉ်အကြောင်းကိုညီလာခံရဲ့သဘောထားကြေညာချက်ထုတ်ပြန်နိုင်ဖို့နှိမ့်နိုင်နေတယ်လို့သိရပါတယ်။အဲဒီလိုသဘောထားကြေညာချက်ထုတ်ပြန်နိုင်ဖို့အတွက်ဆိုရတမတော်တိုင်းသားလက်နက်ကိုင်အဖွဲ့တွေကသဘောထားထုတ်ပြန်ချက်မူကြမ်းကိုရေးဆွဲနေပြီလို့မြန်မာနိုင်ငံလုံးဆိုင်ရာကြောင်းသားများဒီမိုက
ခါဆိုရင်တော့ညီနာခံတော့ဆွေရဲ့အစည်းအဝေးပေါ့အဲဆိုတော့အခုညီနိုင်ထားတဲ့သဘောတူညီချက်လေးပေါ်မှာမူတည်ပြီးတော့သဘောတူစာချုပ်ပြင်တဲ့စေပတ်နှစ်ပြည့်ဘက်နဲ့ချက်ရရှိမယ်ဆိုတော့ဘယ်ထက်မှတိကျသိမယ်အဲ့ဒါအပြင်အခုညီနိုင်နေတာကတော့ဒီညီနာခံရဲ့သဘောထားထုတ်ပြတဲ့ညချက်တရားကိုထုတ်ပြမှုအတွက်ညီနိုင်နေတာရှိပါတယ်ညီနိုင်နေတာရှိတော့ဒီညီနာခံပြီးပြီဆိုရင်ညချမ်းလုပ်ငန်းစဉ်ကိုဘယ်လိုအကောင်အထည်ပေါ်ဆောင်ရသွားမလဲဆိုတော့ process ပေါ့အဲ့ဒါကိုလည်းပဲညီနိုင်နေတယ်လက်ရှိနေတာမှာတော့တိုင်းရင်းသားလက်နက်ကံများအစုအဖွဲ့ EU အနေနဲ့သဘောထားထုတ်ပြန်ချက်၊ကြေညာချက်ထုတ်ပြန်တဲ့နယ်ဆိုတာကိုတော့မူအဖြစ်သဘောတူထားတယ်လို့ဆိုပါရယ်။ထုတ်ပြန်ချက်သဘောထားကြေညာချက်မှာဘလို့အကြောင်းအရာတွေပါဝင်လာမယ်ဆိုတာကိုတော့ညှိနှိုင်းမှုပြုလုပ်နေတာဖြစ်တယ်လို့သိရပါရယ်။